Welcome to Teacher Amelia's class. How are you guys today? Are you ready to hear a story? Okay, so today I'm gonna read you a story about undersea, like underwater. So have you ever seen the ocean? Okay, I'm gonna show you. So this is the ocean. To be exact, undersea, under ocean. အဲ့တော့ဒီနေ့ဒီချက်ကကလေးတို့ကိုပုံမြင်လေးတစ်ပုဒ်ပြောပြမှာပဲဖြစ်ပါတယ်။အဲ့ဒီပုံမြင်လေးရဲ့အကြောင်းအရာလေးကတော့ခြေတို့ရေအောက်ကဘာမှာခြေတို့ဘာတွေရှိလဲ Okay, so what are the things under the sea? ရေအောက်ကဘာမှာဘာတွေရှိလဲပြီးတော့လို့ရှိရင် which animal you can find under the sea? ဘယ်လိုမျိုးတတဝါလေးတွေတရိတ်ဆန်လေးတွေကိုဒီပင်လယ်သမုဒ္ဒရာကြီးရဲ့အောက်မှာရှာဖွေလို့ရမလဲ။ဘာလို့ရှိလဲဆိုတာကိုခြေက story လေးပြောပြဖတ်ပြမှာဖြစ်ပါတယ်။ So, let's see. The blue ocean, right? Reef, the tortoise, jellyfish. Here, jellyfish, right? And then we have fish like Nemo and then crab. Okay.The sea is such a wondrous place with forests, reefs, and caves. အဲ့တော့ဒီထဲတော့ပင်လယ်သမုဒ္ဒရာကြီးဆိုလို့ရှိရင်အရန်ကိုထူးဆန်းအော်ဖွယ်ရာကောင်းတဲ့နေရာတစ်ခုဖြစ်ပါတယ်။အဲ့ဒီအောက်မှာဘာတွေရှိလဲ။တစ်ပင်တွေထဲတော့နော်တစ်ပင်တွေရှိမယ်အပင်လေးတွေရှိမယ်ပြီးတော့ reef တန်တာကြောက်တန်းတွေရှိမယ်ဒီမှာဆိုလို့ရှိရင် cave တွေရှိမယ်ပြီးတော့ဒီလိုမျိုးဂူတွေရှိမယ်ကြောက်တွေရှိမယ်ကြောက်ဖြစ်တန်တာကြောက်တန်းတွေရှိမယ်အဲ့ဒီမှာဆိုလို့ရှိရင်ပုံလေးကြည့်ကြည့်မယ်ဆိုကြတယ်မှာအပင်လေးတွေတွေ့ရအပင်လေးတွေတွေ့ရ and then ပင်လယ်ရေအောက်မှာရှိတဲ့တတဝါလေးတွေတွေ့တယ် There are countless creatures တတဝါလေးတွေ living in the world beneath the waves ခြေတော့ကပင်လယ်ကြီးကိုကြည့်မယ်ဆိုလို့ရှိရင် wave ပဲမြင်ရနောက်ကမ်းခြေသွားတယ်ဟာငပလီတွေသွားတယ်ချောင်းတာတွေသွားတယ်ဆိုလို့ရှိရင် we can see wave အဲ့တော့အဲ့ဒီရေတွေရဲ့အောက်မှာ wave တွေရဲ့အောက်မှာ beneath the waves wave တွေရဲ့အောက်မှာသမုဒ္ဒရာရဲ့အောက်မှာဆိုလို့ရှိရင် countless creatures အဲ့တော့အကောင်လေးအများကြီးရှိပါတယ်အဲ့ဒီကောင်လေးရဒီမှာဆိုလို့ရှိရင်ကနန်းလေးတွေရှိမယ်เนาะအဲ့တော့တဏ္ဍာကြောင့်တန်းလေးရှိမယ်ဒီမျိုး lake လေးတွေရှိမယ် jellyfish လေးတွေရှိမယ်ဒီမှာကြည့်ပါဒါလေးရပါတယ် snails လေးလားခယူးလေးပတ်ကြီးလေးရှိမယ်ဒါလေးရော shrimp လား lobster အဲ့လိုပဇွန်လေးတွေရှိမယ်ပြီးတော့ဆိုလို့ရှိရင်ဒီမှာ dory fish လေးတွေရှိမယ်ပြီးတော့ဒီမှာဒါလေးရချေတော့ငါးလေးเนาะအဲ့တော့တရိတ်ဆန်မျိုးစုံတတဝါပေါင်း creatures မျိုးစုံကပင်လယ်သမုဒ္ဒရာရဲ့အောက်ထဲမှာရှိပါတယ်တဲ့ The water is their heaven အဲ့တော့ရေရတဲ့သူတို့ရဲ့နိဗ္ဗာန်ပုံပါပဲတဲ့ဟုတ်တယ်နော်ဒီအကောင်လေးတရိတ်ဆန်လေးတွေဒီမှာ creatures လေးတွေကဒီချက်လုံးလိုမျိုးကုန်းပေါ်မှာနေတာမဟုတ်ဘူးအဲ့တော့ the water ဒီရေမျက်နှာပြင်က is their heaven သူတို့ရဲ့နိဗ္ဗာန်ပုံပါပဲ is the only home they know အဲ့တော့သူတို့သိတဲ့တစ်ခုတည်းတော့သူတို့ရဲ့နေရာသူတို့ရဲ့နေအိမ်နဲ့ဖြစ်ပါတယ် is the only home they know of course မှန်တာပေါ့နော်သူတို့ကရေထဲမှာပဲနေတယ်ရေထဲမှာပဲကြီးပြင်းတယ်အဲ့တော့သူတို့ရဲ့နေထိုင်မှုဘဝတစ်လျှောက်လုံးခြေတို့ကဒီရေအောက်မှာပဲနေတာဖြစ်ပါတယ် why that app is somewhere and explore the app ပေါ်ကနေရာကပြောမယ်ဆိုရင်တချို့နေရာတွေကတဲ့သူတို့မရောက်ဘူးand explore မလေ့လာဘူး where most will never go ပြောမယ်ဆိုလို့ရှိရင်များသောအားဖြင့်ကဒီခြေတို့နေတဲ့ကမ်းခြေတွေနော်အပေါ်ကလမ်းတွေကိုတဲ့သူတို့ကမရောက်ဘူးပါဘူးတဲ့မလာဘူးပါဘူးတဲ့ဟုတ်တာဘောနော်သူတို့ကဒီပင်လယ်သမုဒ္ဒရာအောက်မှာပဲတန်နေတာများတယ် beneath the waves right okay so one night ညတညမှာတော့ one but the autobus ဒီမှာ
blood လို့ခေါ်တဲ့ခြေတော့ရေပွဲလေးတက်ကရှိရဲ့ was sleeping in her bed သူ့ရဲ့အိမ်ယာထဲမှာအိပ်နေတဲ့အချိန်မှာတဲ့ she was woken သူကနိုးသွားတယ်သူကနှိုးခံလိုက်ရ by a strangers ထူးဆန်းတဲ့အရာဝတ္ထုထူးဆန်းတဲ့လူပုဂ္ဂိုလ်ဒါမှမဟုတ်တစ်ခုခုကြောင့်နှိုးခံလိုက်ရတယ် who had landed on her head ဒီမှာတင်းဆိုရဒီအပေါ်ကနေပြီးတော့ဒီမှာဒီဘူးလေးပေါ့နော်သူခေါင်းပေါ်တဲ့တင်းဆို had landed on her head သူရဲ့ခေါင်းပေါ်ပြုတ်ကျလာတဲ့အချိန်မှာသူနိုးသွားတယ်တဲ့နိုးသွားတော့သူတို့ကအပေါ်မရောက်ဘူးဟုတ်ပုံမရောက်ဘူးတော့သူကဒီကျလာတဲ့ဘူးကြီးဆိုတာဘာကြီးမှန်းသူကမသိဘူး hello said love အဲ့တော့သူက hello လို့နှုတ်ဆက်လိုက်တယ်တဲ့ဒီရေဘူးကို you must be new နေကအခုမှအသစ်ရောက်လာတယ်လို့ထင်တယ် I've not seen you around ငါနင့်ကိုဒီနားတစ်ဝိုက်မှာမတွေ့ဘူးတဲ့ but the fish refused to answer her it didn't make a sound အဲ့တော့သူကဒါငါအသစ်လို့ထင်တာပေါ့နော်ငါအသစ်ရောက်လာတယ်လို့ထင်တာဒါပေမဲ့သူ့ကိုပြန်လည်းမပြောဘူးတဲ့အတန်တော့မထွက်ပါဘူးတဲ့As this went by အဲ့တော့တဖြည်းဖြည်းရက်တည်ကြလာတဲ့အချိန်မှာ more strangers came ထပ်ပြီးတော့အမျိုးမျိုးမသိတဲ့အရာဝတ္ထုတွေရောက်လာတယ် who also didn't talk အဲ့တော့စကားလည်းမပြောတတ်ဘူးတဲ့ they were drifting down but didn't seem to scatter swim or walk သူကတဖြည်းဖြည်းနဲ့အပေါ်ကနေကျလာတာပဲဖြစ်တယ်ဒါပေမဲ့သူတို့ကအဲဒီအောက်မှာရှိတဲ့ creature တွေလိုမျိုးလှုပ်လည်းမလှုပ်ဘူးတဲ့စကားလည်းမပြောဘူးရေလည်းမကူးဘူးတဲ့အဲ့တော့ဒီမှာဆိုလို့ရှိရင်ဒါကသူကမသိဘူးလေနော်တချို့ကတော့ကြည့်လိုက်တာနဲ့တန်းတည်တာ is a plastic bag ဒီကျအိတ်တွေ plastic အိတ်တွေ plastic water bottle plastic ရေတံဘူးတွေဆိုတာကျတော့တန်းတည်ရဟုတ်သူတို့ကတော့မသိဘူးအပေါ်ကနေကျလာတဲ့ဟာတွေကိုသူတို့ကတရိတ်ဆန်အတက်ကလေးတွေရောက်လာတယ်ဆိုပြီးတော့သူတို့ကhello လို့တော့ပြောနေရဟုတ်It wasn't long before they started getting in the way. သူတို့ရောက်ပြီးတော့မကြခင်မှာပဲ causing harm to all the creatures as they tried to swim and play. အဲ့တော့သူတို့ရောက်ပြီးမကြခင်မှာပဲအဲ့ဒီ plastic ကွင်းတွေ plastic ရေတံဘူးတွေ plastic အိတ်တွေကအောက်မှာရှိတဲ့ရေတတဝါလေးတွေကိုနာကျင်မှုတွေဒဏ်ရာတွေဖြစ်စေပါတယ်အကုန်လုံးကိုထိခိုက်နေနာမှုတွေဖြစ်စေlook at the picture right ဒီမှာဆိုလို့ရှိရင်ကျတော့ဒီ plastic ကွင်းကြီးကဘာဖြစ်တော့လက်ပြင်းမှာသွားပြီးဆွတ်မိနေတယ် so poor right ဒီမှာဆိုလို့ရှိရင်လည်းသူက water bottle ကနေဒီမှာရှာမိသွားတယ်ဒီမှာ plastic အိတ်ကြီးကဒီမှာခနန်းရက်လက်မှာဆွတ်မိနေရokay Black wanted to be friendly so she greeted those she foundသူကဒီရေဘဝဲရဆိုလို့ရှိရင်တဲ့ချေတော့သူကဘာဖြစ်လဲဆိုခင်မင်းရင်းနှီးချင်တဲ့မိတ်ဆွေလိုပဲသဘောထားရတယ်เนาะအောက်ကိုရောက်လာတဲ့အချိန်မှာမိတ်ဆွေလိုပဲသဘောထားတယ်အဲကြောင့်မလို့သူကတွေ့တာနဲ့တော့နှုတ်ဆက်တဲ့ hello လို့ပြောတယ်အဲ့ချိန်မှာ Amelia call Mandy လို့ခေါ်တယ်ဒီမှာဒီလိုမျိုးငါးပြပြကြီးရတဲ့ swam up next to her and from အဲ့တော့ဒီငါးပြပြကြီးကသူ့နာကိုရေကူးလာပြီးတော့သူပြောတယ်Whoever are you talking to? She asked. နင်ဘသူ့ကိုစကားတွေပြောနေရလဲတဲ့ There's no one there. ဒီမှာဘာမှမရှိဘူးတဲ့အဲ့ချိန်မှာဒီရေဘွားကြီးကဘာပြောလဲဆို It's the fish. သူကဒီ plastic ဘူးတွေ plastic အိတ်တွေကိုငါးတစ်တွေရောက်လာရမှတ်ပြီးတော့ပေါ့နော်ဒီငါးတွေနဲ့စကားပြောနေတာတဲ့ They are new here, but they only sit and stare. သူကဒီမှာအသိရောက်လာတဲ့လူတွေပေါ့နော်ဒါပေမဲ့ထိုင်နေတယ်တဲ့ထိုင်ပြီးတော့ကြည့်နေတယ်ပေါ့နော်အဲ့ချိန်မှာသူကဘာပြောလဲဆိုတော့ဒီငါပြပြကြီးက These things aren't fish ဒါတဲ့ငါတွေမဟုတ်ဘူးတဲ့ segment ဒီမန်တီပြောလိုက်တယ် They've just fallen from the top အဲ့တော့အပေါ်ကနေကျလာတာပဲဖြစ်ပါတယ် They are human things with silly names like bottle, bag and cupဒါကတော့လူတွေသုံးတဲ့အသုံးဆောင်တွေဖြစ်တယ်တဲ့ပြောမယ်ဆိုရင်တော့နာမည်ကြီးတွေပေါ့နော်ဘောထဲရေတံဦးတွေ plastic အိတ်တွေခွက်တွေပေါ့နော်အဲ့တော့ဒါတွေကလူသုံးဆောင်တွေပဲဖြစ်ပါတယ်ဟုတ်တယ်နော်ဒါတချို့တို့သုံးနေနေစသုံးနေကြဖြစ်တဲ့ plastic ဘူးတွေ plastic အိတ်တွေကျွတ်အိတ်တွေပေါ့နော်အဲ့ဒါနဲ့ but don't them human needs them အဲ့တော့လူတွေရတဲ့ဒါတွေကိုမလို့လားတဲ့အဲ့တော့ဒီရေဘွေးကြီးကမေးလိုက်တယ် a bit confused
and all တော့ဗောနော်လူတွေရဲ့အသုံးဆောင်တွေဖြစ်ပြီးတော့ဘာလို့ဒီကိုကျလာလဲဗောနော် and they had a plan to send them back to where they could be used အဲ့တော့လူတွေရဲ့အသုံးဆောင်တွေကျလာတာဖြစ်တဲ့အတွက်ကြောင့်မို့သူတို့ကသဘောကောင်းတယ်လေနော်အဲ့တော့လူတွေရှိတဲ့နေရာကိုပြန်ပို့ပေးဖို့သူတို့ကဆုံးဖြတ်ချက်ချလိုက်တယ်တဲ့အဲ့တော့အပေါ်သူကတက်ရေပေါ်တက်လာ the app was quite a scary place ပြောမယ်ဆိုလို့ရှိရင်ဒီချဲတော့နေတဲ့နေရာသူတို့အတွက်တော့ကြောက်စရာကောင်းတဲ့နေရာကြီးတစ်ခုဖြစ်နေတာပေါ့နော် but Blub was feeling brave သူကတတိရှိတယ်ဒီရေပွဲလေးကတတိရှိတယ်တဲ့ she swam towards the surface where she bobbed upon a wave အဲ့တော့သူကဒီပင်လယ်ရေမျက်နှာပြင်အထိကိုသူကရေကူးလာတယ်ရေကူးလာပြီးတော့ she then began to throw things first with one arm ပထမဆုံးသူရဲ့ရေပွဲစာလက်တွေအများကြီးပါတယ်เนาะလက်တွေအများကြီးပါရှစ်ဖက်ပါတယ်အဲ့ဒီကနေပြီးတော့မှသူ့လက်တွေနဲ့တဲ့သူက plastic ဘူးတွေပြောမယ်ဆိုလို့ရှိရင်တချို့တို့ကျသွားတဲ့ရေထဲကိုကျသွားတဲ့ပစ္စည်းတွေကိုသူကပြန်ပြီးတော့ပို့ပေးလိုက်တယ် having lots of arms for throwing was a really useful tool ပြောမယ်ဆိုရင်တော့လက်တွေအများကြီးရှိတာကဒီမှာအသုံးဝင်သွားတာပေါ့နော်သူတက်အဲ့တော့အဲ့ဒီချိန်မှာသူက let's dive back down အဲ့တော့ Mandy ကဒီငါပြပြရပြောတယ်တဲ့ and collapse up even more အဲ့တော့အောက်ကိုပြန်ပြီးတော့ dive လုပ်ပြီးပြန်ကူးသွားလိုက်မယ်တဲ့ပြီးတော့လို့ရှိရင်အများကြီးပြန်တည်ပြီးတော့အပေါ်ကိုပြန်ပို့ပေးလိုက်မယ်တဲ့ so they gather lots of objects and return them to the shore အဲ့တော့ဒီချေတို့စောက plastic ဘူးတွေအိတ်တွေကိုအောက်ကနေပြီးတော့သူကတည်လာတယ်ပြီးတော့လို့ရှိရင်ကမ်းခြေပေါ်ကိုတင်ထားပေးလိုက်ပါတယ်တဲ့It was so long till other creatures started clinging too. အဲ့တော့ကျန်တဲ့သူတွေကလည်းသူတို့ကိုကူညီကြတာပေါ့နော်ပြောမယ်ဆိုလို့ရှိရင်သူတို့ရဲ့သမုဒ္ဒရာအောက်မှာကျလာတဲ့ပစ္စည်းတွေကိုတည်ပြီးတော့အပေါ်ပြန်ပို့ပေးပါတယ်တဲ့ The creatures throw some items, then some others, and some more, and created many massive piles of rubbish on the shore. အဲ့တော့ဒီပြင်းနဲ့ပြစ်တဲ့ပစ္စည်းတွေပြန်ပြင်းနေတဲ့ကမ်းခြေပေါ်မှာတဲ့အမိုက်တွေစုပုံသွားပါတော့တယ်တဲ့အဲ့ချိန်မှာthe humans mourn and grumble as the clutter clogged their space စောကစုပုံသွားတဲ့ပစ္စည်းတွေအမိုက်တွေကလူသားတွေရဲ့နေရာတွေကိုပိတ်ဆို့နေတယ်လို့လူသားတွေကညှိတွားနေတယ်အဲ့ချိန်မှာ we should throw it back to sea said one this mess is a disgrace ဒါတွေကိုငါတို့ကပင်လယ်ထဲပြန်ပြစ်ထုတ်လိုက်ရမယ်ကြည့်ရတာတက်တည်မရှိဘူးဒီမှာအရန်နေပိတ်ဆို့နေတယ်ပေါ့အဲ့လိုပြောလိုက်တယ်တဲ့အဲ့ချိန်မှာa little boy saw Blub and other creatures in the bayဒီမှာချေတို့ဒီကောင်လေးကနေပြီးတော့စောကဒီတိရစ္ဆာန်လေးတွေဒီ creatures လေးတွေကပြန်ပြီးတော့ plastic တွေကိုပြန်ပို့တဲ့အချိန်မှာတွေ့သွားတယ်အဲ့တော့တွေ့သွားတဲ့အချိန်မှာသူကပြောတယ်ဒီကောင်လေးက it's not fair ဒါမမျှတဘူးတဲ့ if we don't want this rubbish why would they ကျွန်တော်တို့တော့မှဒီအမိုက်တွေ plastic ဘူးတွေမလို့ချင်တာသူတို့ကဘာလို့လို့ချင်မှာလဲပြောမယ်ဆိုရင်သမုဒ္ဒရာတွေကိုဘာလို့ပြန်ပို့မှာလဲတဲ့ he stood upon a rockအဲ့တော့ကြောက်တုံးပေါ်ကရက်လိုက်တယ် and began to make a speech မိန်ခွန်းပြောလိုက်တယ်စီယုံလိုက်တယ် we should really find a better way to tidy up the beach အဲ့တော့ကမ်းခြေကိုတန်ရှင်းတရအောင်လုပ်ဖို့အတွက်ပုံမကောင်းမွန်တဲ့နည်းလမ်းတွေကိုရှာဖွေသင့်ပါတယ် The people soon took action as his plea was understood အဲ့တော့တဖြည်းဖြည်းနဲ့လူတွေကသူပြောတဲ့အဓိပ္ပာယ်ကိုနားလည်သွားတယ် and they sorted all the rubbish to reuse the bit they could အဲ့တော့စောကစုပုံနေတဲ့အမိုက်တွေပင်လယ်သမုဒ္ဒရာတွေကိုကျနေတဲ့ plastic တွေကိုသူတို့ကပြန်လဲသုံးစွဲနိုင်ဖို့တန်တန်တလောက်စူးစမ်းဖို့သူတို့စီစဉ်နေလှုပ်ဆောင်ပါတယ်တဲ့ and they quickly walked together till the beach was litter free အဲ့တော့ဒီချေတော့ဒီဘူးတွေလီတာဘူးခွန်နေပေါ့နော်မရှိတော့အောင်သူတို့ကအတူတူလှုပ်ဆောင်ကြပါတယ်တဲ့ so the things no longer needed water end up in the sea အဲ့တော့အဲ့လိုမျိုးသူတို့လှုပ်ဆောင်လိုက်ခြင်းအပြင်ဒီ plastic ဘူးခွန်နေ plastic အိတ်တွေကပင်လယ်သမုဒ္ဒရာရဲ့အောက်မှာသွားပြီးတော့အနေထိုင်ပြီးတော့ကြာမှာမဟုတ်တော့ပါဘူးတဲ့ when all the waves had gone အဲ့တော့အမိုက်တွေမရှိတော့တဲ့အချိန်မှာ the humans gathered by the shore လူတွေကကမ်းခြေမှာစီယုံလိုက်တယ် and they promised that the things they used would harm the sea no more အဲ့တော့ထပ်ပြီးတော့ဒီ
ဒီပင်လယ်သမုဒ္ဒရာထဲမှာရှိတဲ့တတဝါလေးတွေပင်လယ်သမုဒ္ဒရာတွေကိုထပ်ပြီးတော့အနေရဖြစ်အောင်မလုပ်တော့ပါဘူးလို့ကတိပေးလိုက်တယ် and then they try to use less plastic and instead did all they could to use eco-friendly objects made from glass, bamboo and wood အဲ့တော့သူတို့ကဒီဇီဝဖြစ်စဉ်တွေအတွက်တင့်တော်တဲ့ပြန်ပြီးတော့ recycle လုပ်လို့ရတဲ့ eco-friendly ဖြစ်တဲ့ဘန်ဘူကနေလုပ်တဲ့ဟာဝါးတွေတစ်တရားလုပ်တဲ့ဟာတွေကိုခြေတို့သုံးဖို့တိုက်ဆုံးဖြတ်ချက်ချလိုက်တယ်ပြောမယ်ဆိုလို့ရှိရင် plastic တွေကခြေတို့ဒီပင်လယ်သမုဒ္ဒရာသားမှာကပင်လယ်သမုဒ္ဒရာအောက်ထဲမှာရှိတဲ့ creature တွေကိုလည်းအနှောင့်အယှက်ဖြစ်စေတဲ့အတွက်ကြောင့်မလို့ပြန်ပြီးတော့အသုံးပြုလို့ရတယ်ပြီးတော့လို့ရှိရင်ဇီဝဂယစနစ်ကိုမထိခိုက်စေမဲ့ eco friendly ဖြစ်တဲ့ပစ္စည်းတွေကိုသုံးဖို့ဆုံးဖြတ်ချက်ချလိုက်ပါတယ် The creature smiles and cheer because that ocean was now clean အဲ့တော့ဒီတိရစ္ဆာန်လေးတွေတတဝါလေးတွေကဆိုလို့ရှိရင်လည်းပြုံးပျော်ပြီးတော့အားလုံးပဲပေါ့နော် It was safer and much nicer when their home was so pristine သူတို့ပင်လယ်ကမ်းခြေအောက်ကိုပြန်ရောက်သွားတဲ့အခါမှာသူတို့အတွက်ပို့ပြီးတော့လုံခြုံမှုရှိတဲ့တန်ရှင်းတဲ့ပို့ပြီးတော့ကောင်းမွန်တဲ့အိမ်တစ်ခုကိုရရှိသွားပြီပဲဖြစ်ပါတယ် The water is their heaven.It's the only home they know. အဲ့တော့ဒီရေကပင်လယ်သမုဒ္ဒရာကြီးကသူတို့ရဲ့နိဗ္ဗာန်ပုံပဲဖြစ်ပါတယ်။သူတို့သိရတစ်ခုတည်းတော့သူတို့ရဲ့နေစရာဖြစ်ပါတယ်တဲ့။အဲ့ဒါကြောင့်မလို့ the apps now full of people who protect what's down below. အဲ့တော့အပေါ်မှာရှိတဲ့လူတွေကလည်းဒီချေတော့အောက်မှာရှိတဲ့ပင်လယ်သမုဒ္ဒရာကြီးမှာရှိတဲ့ပင်လယ်သမုဒ္ဒရာရှိမှရှိတဲ့ရေတွေ creatures တွေကို protect လုပ်ရမှာပဲအကာအကွယ်ပေးရမှာဖြစ်ပါတယ် So in this story now you know about the underwater creatures and we have to protect what's down below, right? We have to protect the octopus. We have to protect the Nemo fish. We have to protect the jellyfish, right? So we gotta use eco-friendly objects and try not to use many plastic. Okay? So this is where the story ends and see you in the next class. Bye-bye!